1564ခုနှစ်ကောဇာတက္ကရာ1365ခုနှစ်ဘုဒ္ဓဂန္နန္ဒမေဣတိမေကာလတပိလတိကျော်3ရက်2003ခုနှစ်4လပိုင်းဧပြီလ19ရက်23ရက်နေ့နံနက်တွင်ရန်ကုန်တိုင်းဗမာမျိုးပြည်ကုန်းတလကောင်ကြီးရွာဒီပြီးတော့ရှင်ဘတ်တော်ရှင်ရှူဥမြင့်ဆရာတော်ဘုရားကြီးဓမ္မဒုက္ခမိဘအကြောင်းတော်မြတ်ကြီးအတွင်ဓမ္မဂုဏ်တော်မြတ်ကြီးအတွင်၌ဆင်းရဲခြင်းပါပြုလုပ်အပ်သောကုသိုလ်ကောင်းမှုမျိုးစုံပြုပွဲအဓိကအဖြစ်အဖွားတော်မြတ်မီဘဝတစ်ပါးကြောင်းသွားတဲ့နှစ်နှစ်ပြည့်အာရုံကြီးကုသိုလ်ကောင်းမှုပြုပွဲယနေ့ဥစုအောင်တော်မှာကြက်မိသားစုဥတင်စိုးတော်ဆန်းဆန်းတော်မိသားစုဥလထုံတော်ဝင်းလက်ဖြူမိသားစုဥပိချစ်တော်ပိပိစုမိသားစုဥထုံးလွင်တော်ရည်ရင်လမိသားစုတို့ကရှင်ဒီဓမ္မဒုက္ခတော်ရအကြောင်း၌ဘုရားအမှုရှိတဲ့လမ်းတော်အရှင်မြတ်တော်အာယုံကျမ်းဆက်ကမိသားစုရှင်ဒီဓမ္မဒုက္ခတော်ရအတွက်တော်ရအကြောင်းအတွက်နဝကမ္မတပိဋကမိသားစုဓမ္မဒုက္ခတော်ရမောပြီးကျောင်းတိုင်းအတွက်ပိန်ကျောင်းဆောက်လုပ်ရန်အတွက်မိသားစုတပိဋကမိသားစုအဖွားတော်မြတ်မြတ်နှစ်နှစ်ပြည့်ရည်စူး၍ဥမိုးမြင့်တော်အုံမမူမြင့်ဥဇော်တိတ်တော်နီလာမြင့်ဥပိန်ကြီးတို့ကနေစွန်းမိသားစုဥဒိသောတော်ဆန်းဆန်းမောသားဆက်မောထက်အောင်ဇော်လင်းမြတ်ထုတ်ခေါင်သမီးမြတ်ပလဲဆိုမိသားစုတို့ကဒီစေတပိပါလူတန်းချင်းဥလထုံတော်ဝင်းလက်ဖြူသမီးစုနန္ဒာထုံဣတန္ဒာထုံဖြူမြတ်ပေတို့မှဒီစေတပိပါလူတန်းချင်းမိဘနှစ်ပါးအားအမှုထား၍သမီးဣနန္ဒာထိနန္ဒာတို့ကမောဘီဓမ္မဒုဒတော်ရတိမ်ကြောင့်အတွက်3000လူတန်းချင်းကိုနိုင်ရင်အောင်ရဲ့28နှစ်ပြည့်မွေးနေ့ရင်လာအဖြစ်မောဘီဓမ္မဒုဒတော်ရအကြောင်းတိုင်းဆောက်လုပ်ဆဲဖြစ်တဲ့တိမ်ကြောင့်တော်ကြီးအတွက်9000လူထမ်းခြင်းအစရှိတဲ့ကုသိုလ်ကောင်းမှုတွေကိုတရားပွဲအပြီးမှာရည်စက်လွန်ချအမြတ်ပြီးပေးပါမယ်။ခဏဘုရားရှင်ကိုတော်မြတ်ကြီးဟောကြားတော်မူခဲ့တဲ့တရားတော်ဒီကပိဋက3ပုံတို့တွင်သုတ္တန်ကပိဋကနိကေ9ရပ်တို့တွင်တန်ယုတ်တနိကေသက္ကရာဝေကတန်ယုတ်ဇရာဝဲ၌လာတော်ဇရာသုတ်တံကိုတန်ခါစီဟောကြားအပ်သောအကောင်းဆုံးပဲဖြစ်ခြင်းနဲ့တရားတော်တဲ့တရားနာပိဋကအပေါင်းသူတော်ကောင်းလို့တရားတစ်ပုဒ်နာရတယ်ဆိုတာခုခိခုခါကြတော့လွယ်တယ်လို့ထင်ပါတယ်တကယ်တမ်းကျတော့ပတ္တမတဝနာအတိတုံလာကမှတရားတစ်ပုဒ်နာရဖို့ကအလွန်ခဲရင်းနဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးကပွင့်ထုံးပေါ်ပေါက်မှုမရှိခဲ့ရင်ဘုရားမပွင့်ရင်တရားဆိုတာလည်းမပွင့်ပါဘူးသစ္စာလေးပါးတရားဆိုတာတော့ဝိနာဝိပေါ့တန်ခါတော်အရှင်မြတ်တွေလည်းပဲဒီတရားတော်တွေကိုလက်ဆင့်ကမပဲဆောင်ရွက်ဘူးဆိုရင်ဘလို့မှတရားနာရဖို့မလွယ်ပါဘူးတရားဆိုတာဘာလေးလို့မြင်ရင်အတိတရားပါအတိတရားရှိတဲ့လူတွေဟာအရာမှအထက်တန်းကြံ့ကြမြင်နှံနှံ့လာနေနိုင်ပါတယ်မိမိတို့အတိတရားမရှိရင်တော့အောက်တန်းကြပြီးမျက်နှာပန်းမလာပဲနေရပါလိမ့်မယ်။ဘုရားရှင်ကိုယ်တော်မြတ်ကြီးဟောကြားတော်မူခဲ့တဲ့တရားတွေကအတိတရားတွေကြီးပဲ။အတိတရားသိမှလည်းမိမိတို့ကကျင့်နိုင်မှာ။အတိတရားတွေကိုဘုရားရှင်ကိုယ်တော်မြတ်ကြီးကထုတ်ဖော်ညင်ပြပြီးတော့မိမိတို့ကိုကျင့်ဖို့တိုက်တွန်းဟောပြီးခဲ့တဲ့တရားတွေကဇရံတုတ်တံကိုတန်ခါဆင်ပြီးတော့အကောင်းဆုံးပဲဖြစ်ခြင်းနဲ့တရားတော်ကိုဟောကြားနာကြရအောင်။ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ကျေးဇူးတရားတော်မြတ်ရဲ့ကျေးဇူးသံဃာတော်မြတ်ရဲ့ခုံကျေးဇူးတွေကိုအမတ်တရားနဲ့ဒီဒီချာချာမိမိတို့ကြည်ကြည်ညိုညိုနဲ့နှလုံးသွင်းပြီးတော့ဟောကြားနာကြပါစို့ဂိတုယာဝစရာတာတုဂိတုတာတုပဋိဋ္ဌိတာဂိတုနရဏံဂိတုနရဏံဝဒနံ
kinh tu sorry hi tu hadan khá là ban phía trên của đồng nhà chi tao thì chỉ mình phải đồng trong người nhưng mà tận những đông lòng người ở khai nát đá thì giàu là nát đá đó ban đầu số tiền anh nhà bỏ đi nát đá thì cả mỹ đã bỏ anh đi nát đá đó ban cả mỹ phía trên của đồng nhà chi gặp chi mỹ đấy số cái cái mất đi lúc mỹ đã bỏ mất đi lúc mỹ đã lấy gì để cụ thể thà là mà làm lúc mỹ đã lấy gì để nát đá đó ban cả mỹ đấy cây tu già quá zara ba thu zara số là anh ta xin đi tham bỏ cây tu già quá zara ba thu ô đi đại ông anh ta xin đi đánh ba niên đi ra công dung để nhìn được đi ra nó cái mà đi địa như xí vào để anh tích càng giọng như được lúc thành giọng là lúc đó gì hả lúc thì ăn ối gì ăn con này rồi mình tôi chua cả con mà chạy tôi chua cả mà chạy đấy con mà chạy sang đây con này sang đây vượt đây con này vượt đây nhì đấy con này nhì mình nhà tôi chua rồi mà con nào rồi ra của mình sao vượt ngắt hẳn mà con nào rồi vượt nhì đây thì tay con nào về vượt để hông cái gì con nào về sang để ngắt chìm ngắt cái gì con ông mình nhì thì thế tôi chui cho rồi lúc cái gì cả ăn gì à con nào cả tôi chui cho rồi con cú mà sao này con cú một vượt này con ông ngồi lên mà sao này con ông ngồi lên một vượt này con ông lên mà nhìn này họ đi đi ăn là bây giờ bằng tu đồ con mình nán lên sẽ cái lông này riêng tôi chui cả con này đàn tôi chui cả con này mà đànဟုတ်တယ်မဟုတ်လားဒီလူတွေကဗာနဲ့တန်အကောင်းနဲ့တန်တာလားအကောင်းနဲ့မတန်တာလားအေးပေါ့အဲ့လိုပြောရမှာပေါ့တချို့ရှိတယ်အင်းကြီးဝယ်ခိုင်းတယ်အဟောင်းလေးဝယ်ရတာသဘောကျတယ်ဆိုအဟောင်းလမ်းပြီးဝယ်တာတချို့ကျတော့အပြစ်မှအကောင်းမှလူချင်းမတူဘူးဘယ်သူကဖန်ဆင်းတာလဲလို့ဆိုရင်တူတယောက်ကဖန်ဆင်းတာမဟုတ်ကိုယ်စိတ်ထဲမှာကအကောင်းကြိုက်တဲ့တတိပါလာအကောင်းနဲ့တန်တဲ့သူကအကောင်းကြိုက်တဲ့တတိပါလာတယ်အကောင်းနဲ့မတန်တဲ့သူတွေကအကောင်းကိုမကြိုက်တဲ့တတိပါလာတယ်ဒါလေးတော့မြင်မှာပါမိမိတို့စိတ်မိမိတို့တန်တမ်းမှမြင်မှာပါအကောင်းကြိုက်တဲ့တတိပါတာရှိတယ်အကောင်းမကြိုက်တဲ့တတိပါတာရှိတယ်ဒီလိုရဲ့ပါကြိုက်ကောင်းကြိုက်ပါကောင်းတယ်အကောင်းပဲကြိုက်တာဘယ်လိုပြီးကြတဲ့တစ်ချိန်လုံးကကျောင်းရေးပဲချပွဲမှာစာရေးပြထားတာက360ဆိုတော့360ပဲပြောလိုက်တာပေါ့နောက်က FEC တွေမှာဖတ်ပါနဲ့ဆိုမဖတ်ပြီးကြမှာကျောင်းတက်ကြည့်တော့အမလီဒီကျောင်းက360နဲ့ရရင်တို့ဓမ္မဒုတာ5-5ကောင်လောက်လာဆောက်ပြီးတော့အောင်ပြောလိုက်ပြီးဩဇီယံကောင်းတာကလူတိုင်းအကောင်းကြိုက်ရင်ကိုယ်လည်းပဲအကောင်းမဲ့3ကောင်ရင်လည်းသူများလည်းပဲဒါပဲပြီးခြင်းပဲအကောင်းကိုပြီးခြင်းမိမိတို့တန်တန်မှာလူတိုင်းအကောင်းမကြိုက်ဘူးတဲ့လူတိုင်းအကောင်းကြိုက်တာလည်းမရှိဘူးအကောင်းမကြိုက်တာလည်းမရှိဘူးကွာလာတယ်ဘာတွေကွာလာလဲဆိုစိတ်ထဲမှာကဓာတ်ကလေးတွေပါလာခဏအလူကြတယ်ဘုရားအမှုရှိတဲ့တန်ခါတော်အရှင်မြတ်တွေကိုအာယုံဆုံးလူတယ်ဘုရားအမှုရှိတဲ့တန်ခါတော်အရှင်မြတ်တွေကိုနေဆုံးလူတယ်အဲ့ဒီလူကြတဲ့ထဲမှာဩဇီယံကောင်းတာကအံဩဇီယလည်းလို့တော့ဟုတ်ပါဘူးလေမသိရင်လားအံဩဇီယသိအောင်ပြောလိုက်ရင်တော့အံဩမှာမဟုတ်ပါဘူးအလူနဲ့ပတ်သက်ပြီး3မျိုးရှိတယ်အလူနဲ့ပတ်သက်ပြီးဘယ်နှမျိုးရှိလဲ3မျိုးဘုရားရှင်ကိုယ်တော်မြတ်ကြီးတိုက်ရိုက်နှုတ်တော်ကထုတ်ပေါ်ပြီးပြီးထားတဲ့ဥပမာအနေနဲ့ပြောရင်ဒီကွာတဲ့အလူဆိုတာ3မျိုးရှိတယ်ကိုယ်ထရာရုကုန်တိကြီးမားတဲ့ကိုယ့်ရဲ့အရှင်သခင်ကြီးဆရာသမားတွေအရှင်သခင်ကြီးလာရင်ကိုယ်စားနေကြထမင်းနဲ့ပဲကျွေးမှလားကောင်းတာလေးပူချက်ပြီးကျွေးမှလားကောင်းတာလေးပူချက်ပြီးကျွေးမှဘယ်သူကျွေးမှတော့ဆိုရင်အရှင်သခင်ကိုကျွေးမှအဲ့တခါတလေကြတော့ကိုယ်အရှင်သခင်မဟုတ်ဘူးပခုံးဖက်ဒူးဖက်ပေါင်းဖက်တူလူနေတူလူသွားတူလူဆန်းတူလူလာတငယ်ကြီးလာပြီးဆိုရင်ကျွေးပြီးတဲ့ထမင်းမိကြထူးခြားပူပြီးတော့ကောင်းအောင်မကျွေးတော့ဘူးကိုစားနေတာနဲ့ပဲတူတူစားဆိုကျွေးတယ်
နောက်တစ်မျိုးကြတော့ထမင်းကျွေးပြီးဆိုရင်ကိုယ်လက်အောင်ရဲ့သားတွေစားကြရဟိကျွေးတော့မယ်ဆိုရင်ထူးထူးခြားခြားလုပ်လည်းမကျွေးတော့ဘူးတဲ့အကောင်ကိုယ်စားနေကြမျိုးလည်းမဟုတ်တော့ဘူးကိုယ်စားနေကြလည်းနည်းနည်းနှိပ်ပြီးတော့မလုပ်လဲကျွေးတယ်အိမ်မှာဧည့်သည်လာလို့ရှိရင်ကျွေးတာ၃မျိုးပူတာ၃မျိုးလိုပဲကိုယ်အရှင်သခင်လာတော့တစ်မျိုးကိုယ်တငယ်ချင်းလာတော့တစ်မျိုးကိုယ်အောက်လက်ငယ်သားတွေကျွေးတော့တစ်မျိုးဆံကတော့အောက်လက်ငယ်သားကိုကျုံလို့ခေါ်တာပေါ့သခင်ကိုကျွေးတဲ့အခါရောတငယ်ချင်းကျွေးတဲ့အခါရောကျုံကိုကျွေးတဲ့အခါရောတူမလားမတူဘူးနော်ကျွေးရတာချင်းတူပေးရတာချင်းတူလူရတာချင်းတူစိတ်ထားတွေကွာသွားတယ်ဘာဖြစ်လို့လဲဆိုတော့လာတဲ့ဧည့်သည်ဟာဧည့်သည်ပါပဲဒါပေမဲ့ကိုယ်အရှင်သခင်ဆိုရင်သခင်တူလူတဲ့ကိုယ်တငယ်ချင်းဆိုရင်တငယ်ချင်းလူတဲ့ကိုယ့်ရဲ့ကျုံဆိုရင်ကျုံလူတယ်လို့လူတဲ့ဒေနာပရိသတ်အပေါင်းသူတော်ကောင်းတို့ကြည့်ဖခင်အမှုရှိတဲ့တန်ဃာတော်အရှင်မြတ်တွေကိုဆုံးခဲဝဲဘောခင်ချုပ်ချင်းရတာအပြာကြလေးဆက်ကလူတန်းတယ်ဘုရားမကအလူကံပုဂ္ဂိုလ်ဘက်ကဆိုတော့ခဏကြုံရတယ်ဝိုးချက်တာချက်ကောင်းရင်ပြီးရောချက်တာချက်ကောင်းရင်ပြီးရောအိုးသင်္ကန်းဘာဖြစ်ကောင်းရင်ပြီးရောဆေးဘာဖြစ်ကောင်းရင်ပြီးရောဟိုးကြောင်းကောင်းရင်ပြီးရောလို့လူကလေးကတန်ဃာတော်အရှင်မြတ်တွေကိုကိုယ်နဲ့ဓာန်တူထားလူတာလားကိုယ်ထက်နှိမ့်နေထားလူတာလားကိုယ်ထက်မြင့်မြတ်တဲ့ထားလူတာလားအဲ့ဒါပဲစိတ်ဓာတ်ကြုံရပါတယ်တခါတလေကြတော့ရှိတာလေးနဲ့ပြီးရောလူတဲ့လူလည်းအလူတော့ဖြစ်ပါတယ်တချို့ကြတော့ရှိတာတဲ့ကိုကောင်းကောင်းမွန်မွန်ကိုစားနေကြကိုဝတ်နေကြတဲ့ကိုကောင်းကောင်းမွန်မွန်လူတာလည်းရှိပါတယ်တချို့ကြတော့ကိုစားတဲ့ကောင်းတဲ့ထဲကကိုပဲကောင်းတာလေးခြံပြီးဗာလေးလူတာလေမကောင်းတာလေးကိုလူတာလေးရှိပါလေတဲ့အလူဘယ်နှမျိုး၃မျိုးလူကြီးဒီလုံးကအရှင်သခင်အနေနဲ့နန္ဒတော်အရှင်မြတ်တွေကိုမြင့်မြတ်တဲ့ပုဂ္ဂိုလ်ကိုယ့်ထက်သားနဲ့မြင့်မြတ်တဲ့ဆိုပြီးတော့ဆွမ်းနဲ့ကောင်းကောင်းပင်ကန်းနဲ့ကောင်းကောင်းကြောင်းနဲ့ကောင်းကောင်းဆေးနဲ့ကောင်းကောင်းအမောအမြတ်တွေလူရင်အဲ့ဒီလူရဲ့တတ္တိစိတ်ထဲမှာတတ္တိဘာပါသွားလဲဆိုတော့အကောင်းကြိုက်တဲ့တတ္တိပါလားဘာကြိုက်တဲ့တတိပါလားကောင်းတဲ့တတိပါပါလူတွေကအကောင်းကြိုက်တဲ့တတိပါသွားရင်အကျိုးဝင်းနေလည်းပဲဘာကိုပဲခံစားတဲ့တတိပါလေအကောင်းကြိုက်တဲ့တတိပဲပါတယ်လောကကြီးကိုဘဒုကခွဲကြတာလည်းလို့ပြောရင်စီးပွားဥစ္စာချမ်းသာလေးအကောင်းကြီးပဲရတဲ့သူတွေလူတုံးကအကောင်းကြိုက်ပြီးတော့လူတဲ့တတိသုံးနေကြတော့ပဲအသုံးဆောင်ရတဲ့ပုဂ္ဂိုလ်ဒီလူတုံးကဒန်းတူလူတဲ့တတိအကျိုးပေးကြတော့နေကြကိုသုံးနေကြတဲ့နေတာဒီကြည့်တဲ့အကျိုးပေးတယ်ဆိုရင်ကိုလူတုံးကကိုရှိတာတဲ့နေကြတာကိုလူချင်းနဲ့တတိတဲ့အဲ့ဒီတတိနဲ့ပဲဘာခွဲသွားလဲဆိုတော့အကောင်းကြိုက်တဲ့တတိနဲ့မကောင်းကြိုက်တဲ့တတိကိုခွဲသွားတယ်နေဒီမှာလူတိုင်းပြောမှာပေါ့ဟိုတို့ကတော့အကောင်းကြိုက်တာတို့ကတော့အကောင်းကြိုက်တာပဲဆိုပြီးတော့ဘလောက်ပဲအကောင်းကြိုက်လို့လောဘနဲ့ကြိုက်အကောင်းကြီးတွေကျူးရင်အဲ့ဒီလိုစောစောသိတယ်ဘုရားတို့တက္ကကြီးတယောက်ရှိအသက်အရွယ်က60ကျော်80ဖြစ်လာတော့သူတို့အိမ်လေးကိုဖျက်ပြင်းပြီးတော့တန်တယောက်ကအားလုံးအဆင်ပြေတော့လေတိုက်ဆောက်ပြီးအဖေလုပ်တဲ့လူကအတိတ်ကကံမပါဘူးလို့ပြောရမှာပေါ့တိုက်ဆောက်ပြီးအဖေလေတိုက်တွေပါတွေတိုက်တက်တွေပါတွေလုပ်ပြီးအိမ်မော်လဲတင်ရောအဖေလည်းပြင်ရောမရဘူးနော်ကံဆိုတာကတအားအံ့ဩစရာကောင်းတယ်တချို့ကုသိုလ်ကံမပါရင်ကောင်းတာခံစားဆံစားဖို့အကျိုးပေးခွင့်မရှိဘူးတဲ့အဲ့ဒီမရှိတဲ့အခါကျမှအကျိုးကိုအတိသုံးဆောင်မှဆိုရင်အဲ့ဒါဒုက္ခရောက်ခဏပြောချင်တာကအကောင်းကြိုက်တဲ့တတိလေးမွေးရမယ်။ဘာတတိမွေးရမှာလဲ။အကောင်းကြိုက်တဲ့တတိမွေးလို့ရှိရင်ချမ်းသာခံစားရင်လည်းအကောင်းခံစားရတယ်။ဘဝနေရင်လည်းအကောင်းနေရတယ်။နောက်ဆုံးကုန်ပြောမယ်လူချမ်းသာနတ်ချမ်းသာမြမချမ်းသာနိဗ္ဗာန်ချမ်းသာထိရောက်တယ်။လူတော်ကအကောင်းဆုံးပဲဖြစ်စေခြင်းနဲ့ဆိုရင်မိမိတို့အကျိုးခံစားရရင်အကောင်းဆုံးပဲဖြစ်တော့တာ။ဒါနဲ့အကောင်းဆုံးဆိုတာဘာလဲယာဝဂိတုယာဝဇရံတာန္တုဂိတုတာန္တုပဋိဋ္ဌိတာဂိတုမရဏံရတနံဂိတုသောရိဟိဒုဟရံ
ဘာနီဘုံတော်နေဝန်ထုံးနေတော့ပတ်တော်မူတော်မြတ်စွာဘုရားယာဝဇဝအသက်ထဆုံးကိဉ္တုတာဓုဘေဟာကအကောင်းဆုံးပါလေဘုရားဥဒိတိုင်အောင်ကောင်းတာဘယ်တရားလဲတဲ့ဦးဇင်းတို့ပြောချင်တာကတော့အမြဲအသက်ရှင်နေသမျှကောင်းတာဒီဘယ်တရားလဲဇာတိကမူလာတဲ့သရကအိုနေတဲ့မရဏကပြီးဆုံးသွားတယ်ယာဝဇရာပြီးတဲ့စီတီမရောက်ပြီးပဲနဲ့အိုနေတိတအောင်ဆိုတော့အသက်ရှင်နေသမျှဘယ်ဟာအကောင်းဆုံးလဲတဲ့သီလတဲ့ဘာတရားလဲသီလတရားကအကောင်းဆုံးတဲ့သီလတရားဆိုဦးဇင်းတို့ခဏခဏပြောခဲ့ပါတယ်သီလဆိုတာ2မျိုးရှိပါတယ်မလောက်ရမယ့်သီလရဲ့လောက်ရမယ့်သီလလူတွေသိနေတာကမလောက်ရမှာကိုပဲသီလရှောင်ကျဉ်ရမှာကိုပဲသီလလို့ထင်နေတာဘုရားရှင်ကိုယ်တော်မြတ်ဒီမိန့်တော်မူတာကဇာရိတ္တသီလဝါရိတ္တသီလမလောက်ရမယ့်သီလလည်းရှိတယ်လောက်ရမယ့်သီလလည်းရှိဘုဒ္ဓမတဘုသောဥစ္စာမခိုးဘူးသူရအိမ်ကမလုံးကြည့်ဘူးစသည်အဖြစ်ဒါတွေကပါလေမလုံးရမယ့်သီလလုံးရမယ့်သီလဆိုတာကယဟန်တန်ကဝတ္တရားရှိတဲ့ဆရာတကားတွေဝတ္တရားရှိတဲ့ကိုရင်ဝတ္တရားရှိတဲ့မိဘဝတ္တရားရှိတဲ့သာသမီဝတ္တရားရှိတဲ့အဲ့ဒီဝတ္တရားတွေမှန်မြပါလေသီလလုံးတင်တာကိုလုံးရမယ်မလုံးတင်တာဆိုရင်မလုံးကိုမလုံးရဘူးသီလကိုအဲ့ဒါလိုလေးသဘောပေါက်စေချင်ပါလေသီလကရှောင်ရင်ပြီးရောဆိုလို့မရဘူးတဲ့လုံးတင်တာလုံးရတယ်မလုံးတင်တာမလုံးရဘူးမလုံးတင်ရတဲ့အလုပ်တွေကတော့ဟောဒီတရားနာပရိသတ်အပေါင်းသူတော်ကောင်းတွေပြောကြရမလို့တော့ဘူးငါးပါးသီလဆောက်ပြီးရှောင်တာမျိုး7ပါးသီလဆောက်ပြီးတာမျိုးစသည်အပြင်ဒါလေးမျိုးတွေပြီးတာခဏပြောချင်တာကလုံးတင်တဲ့သီလတဲ့လုံးတဲ့အလုပ်ကိုလုပ်နေတဲ့ပုဂ္ဂိုလ်ဒီအသက်ရှင်နေသမျှအကောင်းပဲဂိဉ္တိယာဝဇရာတာဓုယာဝဇရာအသက်ရှင်နေသမျှကာဏပလုံးတာဓုကောင်းတဲ့တရားဒီဂိဉ္တုပဲဟာပါလေမိမိတို့တကယ်အကောင်းကြိုက်တယ်ဆိုရင်အသက်ရှင်နေသမျှဘာလေးတော့ယူရမှာလဲဆိုရင်သီလရှောင်တဲ့သီလလည်းပဲရှောင်ရမယ်ဆောက်ပြီးကျင့်တဲ့သီလလည်းပဲကျင့်ရမယ်ခဏအဓိကထားပြောနေတာကပြုကျင့်ရမယ်သီလအရေးကြီးပါဘုရားမြတ်စွာသာသနာရဲ့အဆုံးအမမဟုတ်သီလကိုတချို့ကဘာမှမလုပ်ရင်ရှောင်းနေရင်ဘာမှမလုပ်ရင်သီလလုံးနေထင်တာတချို့7ပါးသီလယူပြီးအိတ်တဲ့သူတွေတပုံဘူး7ပါးသီလယူပြီးအိတ်လို့မရဘူးဆိုအိတ်နေရင်ဘာသီလမှတတ်တိမရှိဘူးလေ7ပါးသီလယူလို့ရှိရင်ပြုတဲ့နာတွေဘာလုပ်ရမလဲပြုရမယ်ရှောင်တဲ့နာတွေရှောင်ရမယ်ဘုရားမြတ်စွာရဲ့သာသနာကပေါ်ဒီပေါ်ဆလုပ်လို့မရပါဘူးတချို့ဆိုဥပုဒ်တွေပါတွေတွားဆောင်ကြိုင်းတွေပါတွေဆွဲတွားဟင်းကောင်းတွေပါတွေချက်တွား12နာရီလဲအထိုးပါဇက်လဲဆေးအပြီးကွက်တီစားတာပြီးတော့ဘာလို့လို့ဆိုတော့ဖြာလေးခင်ကောင်းလေးချပြီးဘာလို့လေးနဲ့စကားပြောရင်းနဲ့အိတ်သွားရောညနေ3နာရီခွဲ4နာရီကျတော့ဥပုဒ်ဆောင်ပြန်နေပြီဘာကုသိုလ်မှမရဘူးရတော့ရမယ်အိတ်ကုသိုလ်ကိုအဲ့ဒါကိုစာထဲမှာကတော့ငကားဥပုဒ်လို့ခေါ်တာပေါ့အဲ့ဒီကုသိုလ်မျိုးနဲ့ဆိုဘယ်ဘဝရောက်မှလဲဆိုငကားဘဝရောက်မှာဘလို့စားပြီးအိတ်နေတာကိုငကားလည်းပဲစားပြီးပါလို့လေအိတ်ပါတို့တူဘူးလို့လားမသိဘူးအဲ့လိုဗုဒ္ဓမြတ်စွာသာသနာဟောဒီမြန်မာနိုင်ငံမှာပြောလိုက်ကြပါစို့သီလတွေမစောင့်ရဘူးလားတော့စောင့်တယ်ဘလို့စောင့်နေတာလဲဆိုရင်ရှောင်တဲ့သီလပဲစောင့်နေကြတယ်ပြုကျင့်ရမယ့်သီလကိုမစောင့်ရဘူးမိသားစုအိမ်တဲ့အိမ်မှာရှောင်ရမှတွေရှောင်ကောင်းမှတဲ့သီလဒါနည်းနဲ့အဖေကအဖေတန်ဝန်မကြည့်အမေကအမေတန်ဝန်မကြည့်သားကသားတန်ဝန်မကြည့်သမီးကသမီးတန်ဝန်မကြည့်ရင်အဲ့ဒီသီလမလုံးကျုံဘူးအဲ့ဒီသီလမပြည့်စုံရင်အဲ့ဒီအိမ်ပြည့်စည်တာမတိုးတက်ဘူးသီလဆိုတာ2မျိုးရှိပါတယ်ရှောင်ရမှာကိုဘာလို့လဲရှောင်ကျင့်ရမှာကိုကျင့်ဂိဉ္တိယဝဇရတာဓုသီလံယာဝဇရတာဓုမန္တိဘုံတော်နေဝန်ထုံးင်းတောက်ပတော်မူတော်မြတ်စွာဘုရားအသက်ထဆုံးကာလပတ်လုံးအသက်ရှိနေသမျှဘေဟာကအကောင်းဆုံးပါလေဘုရားတပည့်တော်တို့အကောင်းကိုပဲကြည့်ကြိုက်ပါတယ်ဘုရားအကောင်းဆုံးပဲဖြစ်ချင်ပါတယ်ဘုရားဆိုရင်သက်လုံးမသိမချင်းဗာနဲ့နေမဲ့သီလရှောင်နေတဲ့သီလတွေမဟုတ်ဘူး
အခုတရားနာနေတဲ့သူတော်ကောင်းတွေသီလဆိုဘယ်လိုပဲသိထားတယ်ရှောင်သူများအတ္တမတတ်ရင်သီလသူများဥစ္စာမခိုးရင်သီလအဲ့တော့လူတွေကဘာဖြစ်လာတော့အိုးငါစိတ်ကောင်းမွေးရင်ဘာဖြစ်เสียလို့လဲငါစိတ်ကောင်းမွေးရင်ပြီးတာပဲငါစိတ်ကောင်းမွေးရင်ပြီးတာပဲသူများအတ္တလည်းမတတ်ဘူးသူများဥစ္စာလည်းမခိုးဘူးအဲ့ဒီလောက်ကလေးနဲ့သီလမပြည့်စုံဘူးတမလုံးကောင်းဖို့ကအကောင်းဆုံးဖြစ်ချင်တယ်ဆိုရင်မလို့မှာလှုပ်တဲ့နာကိုလှုပ်ရမယ်ပြောတဲ့နာကိုပြောရမယ်စဉ်းစားတဲ့နာကိုစဉ်းစားရမယ်တွေ့ကြည့်လောကမှာအထက်တန်းကြကြမျက်နှာပန်းလှမ်းမှန်းနဲ့အကောင်းဆုံးကြိုက်ပြီးအကောင်းဆုံးအဆင့်တန်းမှာဖြစ်နေတဲ့လူတွေဟာလေအိတ်နေတဲ့လူတယောက်မှမရှိအိတ်နေတဲ့လူတယောက်မှမရှိဘူးရှောင်နေတာလဲရှောင်နေလှုပ်နေတာလဲလှုပ်တယ်တဲ့အဲ့ဒါဘုရားမြတ်စွာရဲ့အဆုံးအမသာသနာပဲသီလသာသနာမိမိတို့အသက်ရှင်နေတဲ့၍ဘာလေးနဲ့ပြည့်စုံရမှာလဲဆိုသီလသီလကနှစ်မျိုးရှောင်ရမယ်သီလရဲ့ပြုကျင့်ရမယ်သီလကိုလိုရမယ်သီလကိုသိတယ်နော်အခုတရားနာနေတဲ့ပြိဿအပေါင်းသူတော်ကောင်းတွေဟာတကယ်ကိုသူတော်ကောင်းစိတ်ရင်းဝင်နေတဲ့သူတွေဆိုတော့ကိုလိုရမယ်အလုပ်ကိုပါဖြစ်လေသိတယ်ကိုလိုရမယ်အလုပ်ကိုလုပ်နေတာလေသီလဘုရားတို့ဝေယဝဆလုပ်တာလည်းပဲသီလပါပဲဝေယဝဆလုပ်တာလည်းပဲသီလပါပဲမိမိတို့ကာယကံနဲ့ပြုနေတဲ့ဝစီကံနဲ့ပြောနေတဲ့မနောကံနဲ့စိတ်ကူးနေတဲ့ပြုတဲ့ပြောတဲ့ကြံတဲ့နေတာတွေကိုဆောင်ရွက်နေတဲ့သူတွေဟာသီလဖြစ်နေတယ်လို့ခေါ်တဲ့အဲ့ဒီပုဂ္ဂိုလ်မျိုးတွေမှာမသိမချင်းပါဖြစ်တယ်ကောင်းတာကိုယ်ကကိုမသိမချင်းကောင်းနေတယ်ဆိုရင်သီလနဲ့နေတဲ့ဘာသီလလဲရှောင်ရမယ့်သီလရောပြုကျင့်ရမယ့်သီလရောနှစ်မျိုးဗန္ဒီဘုံတော်နေဝန်ထုံးလင်းတောက်ပတ်တော်မျိုးတော်မြတ်စွာဘုရားညာဝါဒရမသိမချင်းသာဓုကောင်းတဲ့အကောင်းဆုံးဆိုတာဒီကိဉ္တုပါပါလေဗျာသီလကိဉ္တုယာဝပဋိဋ္ဌိတာဗန္ဒီဘုံတော်နေဝန်ထုံးလင်းတောက်ပတ်တော်မျိုးတော်မြတ်စွာဘုရားပဋိဋ္ဌိတံမိမိစိတ်မိမိကိုယ်မှာတည်နေတဲ့တရားဒီသာဓုအကောင်းဆုံးဆိုတာကိဉ္တုပဲဟာပါလေဗျာပထမမိကုံးကအသက်ရှင်နေတဲ့၍ပဲဟာအကောင်းဆုံးပဲသီလဒုတိယမိကုံးအနေနဲ့နတ်သားကမိတယ်အရှင်ဘုရားတဲ့တပည့်တော်ကိုယ်နဲ့စိတ်မှာဘယ်ဟာလေးတည်နေရမလဲတဲ့မိမိကိုယ်နဲ့စိတ်မှာဘယ်ဟာလေးအမြဲတည်နေရမလဲဗျာတဲ့တတ္ထာသာဓုပဋိဋ္ဌိတာဘောဓိဝဩတိလိုရမည်ယင်းနဲ့မီးလျှောက်လာတဲ့ဩနတ်သားပဋိဋ္ဌိတာမိမိကိုမိမိစိတ်မှာအမြဲတည်နေရမယ့်တရားကသာဓုအကောင်းဆုံးဆိုတာဒီမှတ်တာတရားတရားအကောင်းဆုံးသောတော်ကပြောခဲ့တဲ့သီလကိုရှောင်တာတယ်မထင်နဲ့ဆောင်းတာလည်းသီလအခုလည်းပြောကြည့်တဲ့တရားဆိုတာယုံကြည်တာတရားတဲ့ဘုရားကိုယုံကြည်တာတရားကိုယုံကြည်တာတရားသံဃာကိုယုံကြည်တာတရားကံကံရဲ့အကျိုးကိုယုံကြည်တာတရားခဏတရားနာပရိသတ်အပေါင်းသူတော်ကောင်းတွေအနေနဲ့နားလည်အောင်ပြောရင်တရားတဲ့မိမိစိတ်မှာအမြဲတမ်းတည်နေတဲ့အကောင်းဆုံးတရားနဲ့သဘောတရားဟာဘာလဲလို့မင်းတရားအဲ့ဒီတရားကိုမြန်မာလိုနားလည်အောင်ပြောရင်ကိုယုံတာကိုပါဖြစ်လေအကောင်းဆုံးကြိုက်တဲ့သူကကိုယုံလားမယုံဘူးလားယုံနေအထက်တန်းကြမျက်နှာပန်းလှမ်းအကောင်းဆုံးဖြစ်နေတဲ့သူတွေဟာငါလို့ရင်ရကိုရတယ်ငါပြောရင်ပြီးကိုပြီးတယ်ငါစိတ်ကူးတိုင်းအောင်မြင်ကိုအောင်မြင်နေဆိုတဲ့အတွေးတန်တမန်မိမိစိတ်တန်တမန်ရှိတယ်ပါလေတရားတရားကိုပြန်မေးကြည့်ပါမိမိတို့အကောင်းဆုံးပဲဖြစ်ခြင်းနဲ့အကောင်းဆုံးပဲကြိုက်တယ်အကောင်းဆုံးပဲနေခြင်းနဲ့အထက်တန်းကြမျက်နှာပန်းလှမ်းနေခြင်းနဲ့ဆိုရင်မိမိကိုယ်ရောစိတ်ရောဗာလေးတည်နေရမှာလေတရားတရားတည်ရမယ်ဗာလေးတည်ရမှာလေအရှင်ဘုရားတရားဆိုတာစိတ်မှာပဲတည်တာပဲအရှင်ဘုရားဘာလို့ကိုယ်မှာတည်တယ်လို့ပြောတာလဲဆိုရင်တတ္တာစရိုက်ရှိတဲ့လူဖြစ်ဖို့အရေးကြီးတယ်တတ္တာစရိုက်ရှိတယ်ဗုဒ္ဓစရိုက်ရှိတယ်ဝိတ္တစရိုက်ရှိတယ်သူတော်ကောင်းစရိုက်၃ပါးရှိပါတယ်အဲ့ဒီစရိုက်တွေကတရားစရိုက်မိမိတို့တဏ္ဍာမှာတည်ဖို့တရားစရိုက်ရှိတဲ့ပုဂ္ဂိုလ်များကြတော့ဘလို့နေတယ်လဲမေးရင်တတ္တယယတိတတ္တနေတာဒီတရားရှိတဲ့သူပဲစိတ်ထဲမှာတရားရှိတဲ့ကိုယ်အမှုညာလည်းပဲဘာစရိုက်ရှိရမလဲတရားစရိုက်ရှိရမယ်တဲ့အဲ့ဒီတရားစရိုက်မရှိဘဲနဲ့တွေ့ကြည့်ဖို့အထက်တန်းကြမျက်နှာပန်းလှလှဖြစ်နေပြီဆိုရင်ဟိုဝတ်လာတဲ့တိုက်ပေါ်အင်းကြီးကတတ်ထတာကျေသီးကအပေါ်တလုံးအောင်တလုံးမှတတ်တာဘယ်လိုလုပ်မလို့က
Kuku Bataya Manibu Abogia so one Iniga Bisalakane Abamiga Baloha Go Iniga Balone so Twitty Paya Yungina Dadaya Yungina Dadaya Banga Yungirane Dadayabe Kuku Yungirane Dadayabe Kanago Bataya Nira Tainale Dadayabe Samaga the Lewis who Tarabe Kaidu Yawa, but they tida, Kaidu Dadu, but they tida. Kune Sima, Ameti Nire Tenga, a council Piame, the Adi, Madia, Vanepia, the Dadea. Say them that the Adi, Mimi Gogale, the Razai, Shide, Amuyane, Ni, the Razai, Amuya, Shide, Bogomia, Chi. Payapa, you can go where Emily Deep Hango Balon, the Pion, young Sira. Panganagai, Pangago Bion Seed, and we're going to go beyond Seed, Sugar go beyond Seed, beyond Seed, beyond Seed, Sabia, and Nama, beyond Bian Seed. Beyond Bian Seed, Yitan and it, Toto Yi, the Kakapu, go do the Radea, a shing a hone, Ganya Gani, Chin and Puni like that, Jadi. The Radea Seed, the Yago, Puni, the good Mogo, Bilu, Bilu Moni. Yili long head day night beat out, Yili long head day night beat out there for that. But I made it do that, but I see they do loan the logo back in it. Mommy. When you do teach I did thing I need to mess with anything I live with teach I you do trade. But you need to mess with it, they teach out you live with the teacher and say they quality see the candle. So then you do John Lumes with the Bahago. Niranyanani, Ediga Mogu, but the Yaya people so the Bogodi, Eddie Bogoya Zaraiga Bazarai. That has right. And also Bianjibo, Gosima Miazon Tadashi and Gongong to the Shila Mashila Bianjibo, Todo Yapango Banakasi. The Kasida Lamakasida Lamasiva, a ye long head in a Bianjibo. The Jodo Bagan will say, ye how much the best, but I then now you already give Biante Bosso de 90. Very Bogomori Tada, she would. But I see the Adjamo Dodo in a Bogo, Ripangoli, and Yirigo, Pion on City at the Tusing Malaki Talibakide. Pion Ravi, a China. Not so Pion on Singing and Sabian Sedoshi, but Hama Jino de Gondore, not a Sabia Jane, Sabia and Nalishi Mobagile, Macanine. Pion on Yirin at the Tabi Pian Chile Mishido, Sabian, Lemishido was a Matado Ivalodale, Teda. Edele Bradia, the Bogo, the Sima, Murana, and Yisodale, a Pimkamu, Gidida, and Nansodale, a Pimkamu, the Edelomio that I see Vido, Bodo Yikani, what they are seeing, Mila Young. But I was right near Jinida, but I. They went to let Barane do them as the right. But you got a Lulu Branet, Luzama, Sunset Gayle, Branet, Luzama, Johnson, Lulu Branet, Luzama, Barasura, but then yet, baby, but that pure on look without Rule. Tata. But then they are hobby there so that maybe that it be on, maybe that it may be on the low hobby. Now we in a 10-man body, when I win a big do on body. The having Babu will be the next law. A good look the young hobby like that, I don't feel like the good look at it could be a bola pola. A good look dancing bola. How the young hobby I go a young people. The mother when I go to the young Nayade good a young people, good Ludi could be ample a bed, Ludon and Garuba, look on a bed, Ludon and a blue, that a yellow that. I need on have a Ludi look be like that Lupian bola. Sanga nobody kept you. Sanga nobody kept you. They are holy, they are not so that every Jesus Yari. Was in a holiday to good I go baby. Could you the good they go holding a bian polari? Was in a good day do that Miyaji body, a could be in a babola lesulo. Ho Janema de Andoaho. Hoganibro, I was not be done at Bianda. They out there so the lemon, some homes will be taught like a mina, so that Basona, a chain needle. But Yuna body, Kabia, like Hong Kong catching so police to Nagabama, Biomia, Ducata, if only was a light bar. Neither of the elders sat outside, I got yet out with ya. And the design comments look like about that's a dead bar boy. About that dead about that pony as a way that no one she body.
오전에 베니야 열리야 패야 라이샤데 패야베 시코데 패야 메시인데 패야 시랑메 아용 비우비도 들로베 패야 디니야마 드는 동네에 소비 날롱 동인비도 시코 에디니가네 에디 사다우 사이니보ရောက်တော့အပေါ်မှာပုံတွေကလည်းထူကြည့်လိုက်တော့ဘုရားရှင်ကဘုရားရှိတဲ့လန့်လက်အုပ်ချီအိုးစိတ်ထဲမှာကြည့်ရတာလေဘုရားကဘုရားနဲ့မတူဘူးရှုံးနေဘွက်တွေတင်းနေတယ်လို့ပုံတွေကအားထူတာအဲ့ဒါနဲ့ကပ္ပိယတော့တောင်းတယ်အဘောကစက္ကူတွေနဲ့နောက်ဒီတာဝါတွေပေါ့လေမျက်နှာတုတ်တဲ့ဦးဇင်းတို့တာဝါတွေနဲ့အကုန်လုံးဘုရားကိုပွတ်တယ်ကြောက်ဆင်းတုလေးကြီးကြီးနေတာပဲဆိုတော့ကကြည်ရတဲ့ကညစ်ပလစ်ပြီးပွားနေတာပဲဘုရားနဲ့မတူအဲ့ဒါနဲ့အကုန်လုံးယူခဲ့ဟာတက်တဲ့အကုန်ပွတ်ချယူခဲ့ဟာတက်တဲ့အကုန်ပွတ်ချတော့ဘုရားကဖြူဝင်းပြီးတော့ကြည်ရတာကိုအရသာရှိသွားတယ်တရားကြိုက်ရှိတဲ့ပုဂ္ဂိုလ်များကြတော့တတ်တရဲ့ကြီးကြီးလင်းလင်းကိုမြင်လဲမြင်ခြင်းနဲ့တွေ့လဲတွေ့ခြင်းနဲ့ကြားလဲကြားခြင်းနဲ့သုံးဆောင်ခြင်းနဲ့တရားရှိလိုက်စမ်းမှာကိုယ်မှလည်းရှိရမယ်စိတ်မှလည်းရှိရမယ်ကိုယ်အမှုရတရားရှိတဲ့သူကြတော့ဖြည်းတဲ့နေတဲ့ညင်းတာတွေတဲ့တရားရှိတဲ့တရားကြိုက်ရှိတဲ့သူရဲ့ကိုယ်အမှုရကပါကြလေညင်းတာတွေတဲ့မြင်ရတဲ့အဆင့်အာယုန်တွေကိုလည်းအိုကြီးကြီးလင်းလင်းတွေ့လို့တဲ့ဆန္ဒရှိတယ်တဲ့ကိုလူခဲ့တဲ့အလူတွေကိုပြန်ကြည့်ပါအရင်တုန်းကတရားအားနေပြီးလူခဲ့ရင်ရှေ့လျှောက်အဲ့လိုမလူနဲ့တော့အရင်တုန်းကတရားအားရှိပြီးလူခဲ့တယ်ဆိုရင်ရှေ့လျှောက်တရားနဲ့တာလူတဲ့ဂိန္တုယဝဇရတာဓုဂိန္တုတာဓုပဋိဋ္ဌိတာဗန္နေဘုံတော်နေဝန်ထုံးလင်းတောက်ပတော်မူတော်မြတ်စွာဘုရားမတိမချင်းကောင်းတယ်ဆိုတဲ့အကောင်းဆုံးတရားဒီဘယ်တရားပါလဲဘုရားသီလဗန္နေဘုံတော်နေဝန်ထုံးလင်းတောက်ပတော်မူတော်မြတ်စွာဘုရားတပည့်တော်တို့ရဲ့ကိုယ်ရောစိတ်ရောမှာအမြဲတည်နေရမယ့်တရားကဘယ်တရားပါလဲဘုရားတရားတတ္တံဥပနိတယဒါနံဒီတိတရားရှိမှအလူဖြစ်ပရိသတ်အပေါင်းသူတော်ကောင်းတို့မိမိတို့ကတကယ်တမ်းအကောင်းဆုံးကိုကြိုက်ချင်တဲ့အကောင်းဆုံးပဲဖြစ်ချင်နေဆိုရင်မိမိစိတ်မှာအမြဲပါရှိရမှာလေတရားရှိရမှာတရားရှိတဲ့ပုဂ္ဂိုလ်များကြတော့မျက်လုံးလေးဖွင့်လိုက်လေတရားနဲ့ကြည့်တာပဲနားလေးဆွင့်လိုက်လေပဲတရားနဲ့ကြည့်တာပဲတရားဆိုတာလူတာတစ်ခုတည်းကိုမမြင်နဲ့တော့တရားကြောင့်လည်းအလူဖြစ်တယ်တရားကြောင့်လည်းတိကဆောင်ဖြစ်တယ်တရားကြောင့်လည်းဥပုသ်ဆောင်ဖြစ်တယ်တရားကြောင့်လည်းဇံဖြစ်တယ်တရားကြောင့်လည်းဝိပဿနာဉာဏ်ဖြစ်တဲ့တရားကြောင့်လည်းမဲ့ဉာဏ်ဖူဉာဏ်ကြီးဖြစ်တဲ့နိဗ္ဗာန်ရောက်တယ်ဆိုတော့မိမိတို့တန်တန်မိမိတို့စိတ်မှာတရားများရှိရင်မြင်လိုက်လေလူကြရှိလူချင်းဒီကစောက်ကြရှိရင်စောင့်ဥပုသ်ဆောင်ကြရှိရင်စောင့်နေတဲ့ဝိပဿနာဇံဖြစ်เสียရှိရင်ဇံဖြစ်အောင်ကြိုးစားတယ်ဝိပဿနာပွားเสียရှိရင်ဝိပဿနာဖြစ်အောင်ကြိုးစားတယ်ဒါနဲ့မိမိစိတ်မှာအမြဲရှိနေရမှာကဘာတရားလဲတရားပြန်ကြည့်ပါအဲ့ဒီတရားကိုရှိသလားလို့ရှိလို့ပဲဒီလူဝဲဒီကျင့်ပနေတယ်ဆိုရင်အဲ့ဒါကိုဝမ်းမြောက်ဝမ်းသာဖြစ်အဲ့ဒါကိုအနုမောဒနာလို့ခေါ်တယ်အရင်တရားရှိတော့ကပြုခဲ့တော့ကလည်းဝမ်းသာတယ်လူခဲ့တော့ကလည်းဝမ်းသာတယ်အခုဒီတရားတွေပြန်ပေါ်တော့လေဝမ်းသာတယ်ထက်ခါဝမ်းမြောက်ဝမ်းသာဖြစ်တာကိုအနုမောဒနာတရားလို့ခေါ်ပါတယ်မိမိတို့တန်တန်မှာအကောင်းဆုံးပဲဖြစ်ခြင်းနဲ့အကောင်းဆုံးပဲနေခြင်းနဲ့အကောင်းဆုံးပဲသိခြင်းနဲ့အကောင်းဆုံးနိဗ္ဗာန်ကိုရောက်ခြင်းနဲ့ဆိုရင်မိမိစိတ်ထဲမှာအရှိတကဓာတ်ပြီးရှိတဲ့ဓာတ်တွေထဲမှာအကောင်းဆုံးကပါလေတရားတဲ့အဲ့ဒီအကောင်းဆုံးတရားကိုဒါမိမိတို့စိတ်ထဲမှာမွေးထားလိုက်ပါလားဂိန္တုယဝါဇရတံဓုဂိန္တုတံဓုပဋိဋ္ဌိတံမီလံယဝါဇရတံဓုတတ္တံတာဓုပဋိဋ္ဌိတံတတလုံးအကောင်းဆုံးကသီလမိမိစိတ်မှာအမြဲတည်နေရမှာကတရားဂိန္တုရတနနံဂိန္တုနရဏံရတနံဂိန္တုသောရိဟိဒုဟရဗန္နေဘုံတော်နေဝန်ထုံးလင်းတောက်ပတော်မူတော်မြတ်စွာဘုရားနရဏံ30ကောင်အကုန်မွေနှင့်ရှင်သိနှင့်ဤပိုင်နဲ့အတွင်း၌ဖြစ်နေကြတဲ့ပုထုဇဉ်တတ္တဝါ30ကောင်သားတို့သည်30ပုံဓာတ်တို့အတွက်ရတနံ
အလိုရှိရန်ပြီးတတ်စွာတဲ့ဝေဒနာနဲ့တူတဲ့သဘောတရားဒီကိဉ္တုပဲဟာပါနဲ့ဗျာလောကမှာလူတိုင်းအသုံးအဆောင်ယရနာဆိုတာရှိတယ်တဲ့သူရှိနေလေခန္ဓာကိုယ်ကိုဝတ်ဆင်ပြီးတော့တန်ဆာဆင်လို့ရတယ်သူရှိနေလည်းပဲအခက်အခဲတွေကိုဖြည့်ရှင်းလို့ရတယ်ဝတ္တိစနိတိတိဝေဒနာနှစ်သက်မှုကိုဖြစ်စေတတ်လို့ယတနာရမိယတိတိရံဒုက္ခံဣတိနတရတိတိတံဒုက္ခတမံဒုက္ခံမယတိတိနံယတနာဆိုတာဒီတဲ့နှစ်သက်မှုကိုဖြစ်စေတတ်လို့လေယတနာအဖို့ထိုက်တယ်လို့လေယတနာအခက်အခဲတွေရှိလို့ရှိရင်ကျော်လွှားနိုင်လို့လေယတနာတဲ့ဒီယတနာရှိလို့ရှိရင်ဉာဏ်နဲ့အခက်အခဲတွေကျော်လွှားနေတာတွေတကုံကြီးပဲတဲ့လောကကြီးထဲမှာယတနာထဲမှာအကောင်းဆုံးယတနာကမေယတနာပဲလို့မေးရင်ပညာနရဏံရတနာဟိုတိလိုရင်းနဲ့မေးဆောင်လာတဲ့ဥနတ်သားလောကမှာရှိသမျှလူနတ်မြမတတ္တဝ32ဘုံတတ္တဝဘာတို့ရဲ့အကောင်းဆုံးအသုံးအဆောင်ပစ္စည်းကဘာလဲပညာအသက်ရှိသမျှကောင်းတာကသီလကိုယ်ရဲ့စိတ်ထဲမှာအမြဲတည်နေရမှာကတရားအကောင်းဆုံးအသုံးဆောင်ကပညာအကောင်းဆုံးအသုံးဆောင်ဆိုတာလူနာလေအောင်ယရနာကိုအသုံးဆောင်လို့ပြောတာပါတကယ်တမ်းကျတော့ယရနာဆိုတာဒီအခက်အခဲတွေကိုပြည်လေအောင်လုပ်ပြတာလေယရနာကိုယ်မှသာစိတ်ရှုငွေယရနာတွေရှိနေဘလောက်ငွေရေးကြီးအခက်အခဲဖြစ်ပါဖြစ်လေပြည်လေတာဘလောက်စီးပွားရေးလူမှုရေးအခက်အခဲဖြစ်ပြည်လေတာတွေတဲ့အဲ့ဒါကိုယရနာလို့ခေါ်တယ်မိမိမှာအခက်အခဲရှိသမျှပြည်လေအောင်လုပ်ပြနိုင်တာတွေပါလေယရနာအထက်တန်းကြမျက်နှာပန်းသားလာနေနိုင်တာလည်းဘယ်လိုလဲယရနာအဲ့ဒီယရနာအစစ်အကောင်းဆုံးကပညာပါတရားနာပရိသတ်အပေါင်းသူတော်ကောင်းတို့ပညာမရှိရင်အောက်တန်းကြပါတယ်ပညာမရှိရင်မျက်နှာငယ်ပါတယ်မိမိတို့တန်တန်မိမိတို့စိတ်မှာဘာရှိရမလဲပညာစောစောကပြောခဲ့ပါတယ်တရားလည်းရှိရမယ်ပညာလည်းရှိရမယ်အမြဲသုံးဆောင်နေရမှာကဘာလဲတရားမိမိစိတ်မှာအမြဲတည်နေရမှာကတရားအာဟုအာထာပြုရမှာကပညာဟောဒီတရားနဲ့ပညာကိုနားလည်အောင်ပြောချင်ပါလေတရားနဲ့ပညာကိုနားလည်အောင်ပြောချင်ပါတယ်တရားတရားရှိတဲ့ပုဂ္ဂိုလ်ရဲ့အမှုအရာစရိုက်ကဖြည်းဖြည်းစေးစေးမြင်သာသာပညာစရိုက်ရှိတဲ့ပုဂ္ဂိုလ်ရဲ့စရိုက်ကဘာလဲတွတ်တွတ်လက်လက်ချက်ခြားအဲ့ဒီနှစ်ခုကိုခွဲပြောခြင်းနဲ့တရားစရိုက်ရှိတဲ့သူကဘာလဲဖြည်းဖြည်းစေးစေးမြင်သာလာပညာစရိုက်ရှိတဲ့လူကြတော့ဘာလဲတွတ်တွတ်လက်လက်ချက်ခြားတယ်မိကြည့်ပါအောင်မယ်ဒီလူတွေကတော်တော်လက်ချက်ခြားလားဖြည်းဖြည်းစေးစေးမြင်သာလားဖြည်းဖြည်းစေးစေးမြင်သာလားတချို့ကျတော့ဖြည်းဖြည်းစေးစေးတွေလူတိုင်းမှာရပိုင်ခွင့်ရှိပါတယ်လူတိုင်းမှာပိုင်ဆိုင်ခွင့်ရှိပါတယ်တရားလည်းပိုင်လို့ရတယ်ပညာလည်းပိုင်လို့ရတယ်တချို့ကတရားတစ်ခုတည်းရှိတယ်ပညာမပါဘူးစောကဘယ်ပြောတယ်လို့ဘုရားတောက်တယ်ရင်လဲနေလိုက်တာလေအမလီသမီးဦးတော်ပြော့သွားတယ်အဲ့လိုလူမျိုးတွေလည်းရှိတယ်တရားတစ်ခုတည်းနဲ့လည်းမပြီးဘူးဘာလေးပါရမှာလဲပညာလေးပါရမှာဖြည်းဖြည်းစေးစေးမြင်သာသာနေအကြောင်းရှိရင်တော့လည်းဘာလို့ရမလဲတွတ်လက်ချက်ခြားရှိရတယ်တရားနာပရိသတ်အပေါင်းသူတော်ကောင်းတို့တရားဆိုတာမိမိစိတ်မှမိပါတယ်ပညာဆိုတာမိမိစိတ်မှမိပါတယ်ဒီတရားပညာနှစ်ပါးစုံနေတဲ့စိတ်ဓာတ်ဟာတွတ်လက်သိရင်လည်းဘာလို့လဲတွတ်လက်ဖြည်းဖြည်းနေသိရင်လည်းဖြည်းဖြည်းနေတယ်တဲ့ကိုယ်စိတ်မှာပြန်ကြည့်တရားတစ်ခုတည်းနဲ့တိုးတက်တယ်လို့တော့အမှန်ခံနိုင်ဒါနဖြစ်စေတဲ့တရားဉာဏ်ပါရတယ်သီလဖြစ်စေတဲ့တရားဉာဏ်ပါရတယ်ဥပုသ်ဆောင်တဲ့တရားဉာဏ်ပါရတယ်ဇံမဲ့ဖို့ရအောင်ကြိုးစားနိုင်တဲ့တရားဉာဏ်ပါရတယ်တရားနဲ့ဉာဏ်နဲ့နှမျိုးပါလို့ရမလဲတွန်းရမယ်အခုတချို့ရှိတယ်တချို့ကတရားစရိုက်ပဲရှိတယ်တုံလေးနဲ့ကြည့်ရရင်နောက်ကတော့ကံယူသိမ့်ပေါ့တရားစရိုက်တစ်ခုတည်းနဲ့မရဘူးတဲ့ဖြည်းဖြည်းမြင်သာသာရှိတယ်လို့နောက်ကဘာပါရအောင်မလဲတွတ်လက်ချက်ခြားရှိတယ်အားလုံးကြားဘူးတဲ့အတိုင်းပေါ့ပညာရှိအတွေ့ပြေးကြည့်တာတဲ့မှန်နေတဲ့ပညာရှိရဲ့ဇရိုက်ကဇိုးကနေဇက်ကနေပညာရှိရဲ့ဇရိုက်ကတ
ကယ်လုပ်ငန်းတစ်ခုကိုအုပ်ချုပ်လို့နားလည်ကျွမ်းကျင်လို့ပညာရှိတဲ့ပုဂ္ဂိုလ်များကြတော့လေဇိုးကနေဇက်ကနေပြောလို့ရှိတယ်ဇိုးကနေဇက်ကနေထလုပ်လို့ရှိတယ်အဲ့ဒီကြတော့ဘေးကဒေါသကြီးတယ်ထင်တယ်မဟုတ်ဘူးဘာစရိုက်နဲ့လောက်ရတာလဲဆိုရင်ပညာစရိုက်ကိုယ်တဏ္ဍာကိုကိုပြန်ကြည့်ပါကိုယ်တဏ္ဍာကိုကိုပြန်ကြည့်ပါတရားတရားစရိုက်ရှိရလားပညာစရိုက်ရှိရလားတရားစရိုက်ကဖြည်းဖြည်းစီးစီးမြင်မြင်တာတာပညာစရိုက်ကတွတ်တွတ်လက်လက်ချက်ချက်ချာဒီမှာယောဂီတွေရှိနေတော့ပြောကြည့်ဦးမယ်အခုယောဂီတွေအထုတာကဖြည်းဖြည်းစီးစီးမြင်မြင်တာတာလားတွတ်တွတ်လက်လက်ချက်ချက်ချာကြလားဖြည်းဖြည်းစီးစီးမြင်မြင်တာတာလားတွတ်တွတ်လက်လက်ချက်ချက်ချာကြလားဖြည်းဖြည်းစီးစီးမြင်မြင်တာတာဆိုတရားတွတ်တွတ်လက်လက်ချက်ချက်ချာကြဆိုရင်ဒါလေပညာသူတို့တော့ထင်လိုက်တာလေဖြည်းဖြည်းချာကြလေဟုတ်လားဖြည်းဖြည်းစီးစီးတက်တက်တာလားတွတ်တွတ်လက်လက်ချက်ချက်ချာကြလားဖြည်းဖြည်းချာကြတာလုံးလိုက်ပါသူများဖြည်းခိုင်းလို့သာဖြည်းနေရတယ်အဖြည်းထွက်တော့ပါလေချာချာပဲယောဂီတွေကြည့်ရတဲ့အေးဘယ်လိုမကြည့်တော့ပါဘူးဒီအလူဝဲတရားဟောတော်မယ်ဒါကနားလည်စေချင်တာပါဘုရားရှင်ကိုယ်တော်မြတ်ကြီးမိန့်တော်မူတဲ့တရားဒါနဲ့မိမိတို့လုပ်ငန်းကိုင်ငန်းဆောင်ရွက်ရင်လည်းဘယ်လိုလဲဖြည်းဖြည်းချာချာလုပ်လို့ရမလားမရဘူးဖြည်းဖြည်းစီးစီးတက်တက်တာတာဒီဘက်ကလည်းတွတ်တွတ်လက်လက်ချက်ချက်ချာချာအဲ့လိုရှိရတယ်လုပ်ငန်းဆိုတာဖြည်းတိုင်းလည်းကောင်းတာမဟုတ်ဘူးပါလေတွတ်တိုင်းလည်းကောင်းတာမဟုတ်ဘူးဒီနေရာမှာတရားနဲ့အသုံးပြုရမယ်ဆိုဘယ်လိုလေးနေရမလဲတရားနဲ့နေရမယ်ဒီနေရာမှာပညာနဲ့အသုံးပြုရမယ်ဆိုရင်ပညာနဲ့နေရမယ်တရားအထုတ်တယ်ဆိုတာဒီတရားရိပ်တာမှလည်းပြီးတာမဟုတ်ဘူးကိုယ်အိမ်မှာလည်းပဲနေတတ်ရမှာတရားရိပ်တာတုန်းကလည်းတွတ်သိရင်တွတ်မယ်နေသိရင်နေမယ်ဖြည်းသိရင်ဖြည်းမယ်တွတ်တွတ်လက်လက်ဖြစ်သိရင်တွတ်တွတ်လက်လက်ဖြစ်မယ်အဲ့ဒါလိုပဲလူလောကလုပ်ငန်းကိုင်ငန်းလုပ်ရင်လည်းဘာဖြစ်လဲဖြည်းဖြည်းစီးစီးလုပ်သိရင်လည်းဖြည်းဖြည်းစီးစီးလုပ်ရမှာပဲတွတ်တွတ်လက်လက်လုပ်သိရင်လည်းတွတ်တွတ်လက်လက်လုပ်ရမှာပဲဖြည်းဖြည်းစီးစီးပဲလုပ်တတ်ပါလေတဲ့တွတ်တွတ်လက်လက်မလုပ်တတ်ပါဘူးဆိုရင်အဲ့ဒီသူဒီတရားမဟုတ်ဘူးတဏှာတဲ့လောဘစရိုက်တဲ့ဖြည်းဖြည်းစီးစီးတစ်ခုတည်းပဲလုပ်တတ်ပါတယ်ဆိုရင်အဲ့ဒီလူဒီပါလေတရားမဟုတ်တော့ဘူးတဏှာလောဘတဲ့တဏှာလောဘကြီးတဲ့သူများထမင်းစားရင်မြန်စားလားဖြည်းဖြည်းစားလားဖြည်းဖြည်းစားတယ်တွတ်တွတ်လက်လက်ချက်ချက်ချာချာလုပ်ပြီးရင်လုပ်ကိုလုပ်ရတယ်တဲ့တွတ်တွတ်လက်လက်ချက်ချက်ချာချာကြီးပဲလုပ်တယ်ဖြည်းဖြည်းစီးစီးမလုပ်တတ်ပါဘူးဆိုရင်အဲ့ဒီလူကပညာမဟုတ်ဘူးဒေါသလေဒေါသစရိုက်ရှိတဲ့လူကြတော့ဝုန်းတိုင်းကြီးပဲကျဲတာတခါမှမဖြေဘူးတဲ့သဘောပေါက်ပါနားလေပါအခုပြောပြနေတာကတရားအလုပ်အားထုတ်တဲ့ယောဂီတွေအတွက်လည်းပါတယ်အလို့ရှင်တရားဓမ္မတရားနာပရိသတ်အပေါင်းသူတော်ကောင်းတွေအတွက်လည်းပါတယ်အကောင်းဆုံးကိုလိုချင်ရင်တရားရောပညာရောဘယ်နှမျိုးစုံရမှာလဲနှစ်မျိုးစုံရမှာလေဖြည်းဖြည်းစေးစေးပဲတစ်ခုတည်းပဲသဘောကျနေအဲ့ဒါကလည်းလောဘစရိုက်တယ်ဒါကြောင့်ကြတော့ဖြည်းဖြည်းစေးစေးမလုပ်တတ်ဘူးတို့တော်တော်လေးလေးချက်ချက်ချာချာဆိုတာပညာစရိုက်ရှိတယ်ကွဉာဏ်စရိုက်ရှိတယ်ကွဆိုဝုန်းတိုင်းကြီးကျင်းနေဘာပညာမှမဟုတ်ပါလေဒေါသဒါဆိုကြတော့ဝုန်းတိုင်းကြီးပဲကျဲတယ်ဘယ်သူမှအနာမကတ်တော့ဘူးအဲ့ဒါဘာစရိုက်ရှိတယ်ဆိုရင်ဒေါသစရိုက်တယ်ဂိန္တုယဝဇရာတာတုဂိန္တုတာတုပဋိဋ္ဌိတာဂိန္တုနရဏံရတနံဂိန္တုသောရိဟိဒုဟရံဒါနေဘုန်းတော်နေဝန်ထုံးလင်းတောင်းပတော်မူသောမြတ်စွာဘုရားတက်တက်လုံးအကောင်းဆုံးတရားကဘာလဲသီလပါဒါနေဘုန်းတော်နေဝန်ထုံးလင်းတောင်းပတော်မူသောမြတ်စွာဘုရားတပည့်တော်ရဲ့ကိုယ်နဲ့စိတ်ထဲမှာအမြဲဆောင်ထားရမှာကဘယ်တရားပါလဲတရားတရားတရားတပည့်တော်အရေးအကြောင်းရှိရင်အသုံးချရမယ့်ယရနာအစစ်ကအကောင်းဆုံးကဘယ်ယရနာပါလဲဘုရားပညာနားလေစီခြင်းမှာတဲ့လူဆိုတာနုနုညံ့ညံ့တိမ်တိမ်မွေ့မွေ့အထက်တန်းကြကြမျက်နှာပန်းလှလှအကောင်းဆုံးကြိုက်လို့အထင်မြင့်နေတဲ့ပုဂ္ဂိုလ်တွေပြောတာလည်းပါလေနုနုညံ့ညံ့သွားတာလေနုနုညံ့ညံ့စားတာလေနုနုညံ့ညံ့ဘာစရိုက်လေတရားစရိုက်ဒါပေမဲ့ဒီလိုကြီးပဲပုံလေးမဟုတ်ဘူးမြန်နေရင်တော့လည်းဘာဖြစ်မှာလဲမြန်ရမှာပေါ့ဒါကြောင့်မို့ခဏခဏပြောတဲ့ယောဂီတွေတုံလေးကြီးပဲလုံမနေနဲ့ကျေးဇူးပါရှင်ဓမ္မတိတာဆရာတော်ဘုရားကြီးပြောတယ်ဒီယောဂီတွေအမလီတော်တော်တရားရှိတာလို့ဝမ်းသာသွားတယ်လေဆရာတော်ဘာလို့ဆိုတော့တရားစခန်းမှာတရားဟောနေတုန်းရှိသေးတယ်ဘေးနာကတိတ်မကွာဘူးမိတွေဟုံးတက်ပြီးတော့ຫນွေကလာမိလဲလောင်ယောဂီတယောက်မှမရှိဘူးဆရာတော်တပါးနဲ့ပြင်မောချင်အဲ့ဒီမိပါဆိုမှတော့အဲ့ကြမှာကြွားတယ်လမ်းနေချတယ်လုပ်လို့ရမလား
年里头西嘛不别的把了嘛嘞，你嘛不你的，你嘛不ada saya也ada orang dah ada orang ayok ini年西的米索的别的嘞，哦米索嘛别的白皮嘛，都看所以别嘛不，都看落昂别的呢，谁别的呢？别人把嘛那边要嘛不，但是他都看把落昂，但是有几点那边了别嘛啦。အဲ့ဒါပဲလိုအပ်တဲ့အချိန်မှာလိုအပ်တဲ့လူလေးနေတတ်ရင်တရားလည်းရှိတယ်ပညာလည်းရှိတယ်လို့ခေါ်တယ်ဘယ်လုပ်ငန်းပဲဖြစ်ဖြစ်ဝန်းတိုင်းချင်းပြီးဆုံးဖြတ်မှမျိုးကြီးပဲမဟုတ်ဘူးနော်ဘယ်လုပ်ငန်းပဲဖြစ်ဖြစ်ဖြည်းဖြည်းလေးကြီးပဲလုပ်ရမှာလေမဟုတ်ဘူးတဲ့မိမိတို့ပင်ကိုယ်ကတော့နည်းညံ့သိမ့်နေတဲ့တရားဓာတ်လေးပါလုပ်ရမှာလေရှိရမယ်အကြောင်းကြီးငယ်ပေါ်ရင်တော့ဗာလေးထည့်သုံးရမယ်လေတွတ်တွတ်လက်လက်ချက်ချက်ချာဖြည်းဖြည်းစေးစေးမြင်မြင်သာသာရဲ့တွတ်တွတ်လက်လက်ချက်ချက်ချာချာရဲ့နှမျိုးပေါင်းလိုက်ဖြည်းဖြည်းနဲ့ချာချာဖြည်းဖြည်းနဲ့ချာချာမဖြစ်ဖို့အရေးကြီးတာတဲ့ပညာအရေးကြီးပါလေကိတုနရဏံဝတ္တနံကိတုသောရိဟိဒုဟရံဗာနေဘုံတော်နေလွန်ထုံးလင်းတောက်ပံတော်မူတော်မြတ်စွာဘုရားသောရိဟိခိုးသားဓမြတို့သည်မလိုမုန်းထားတဲ့ခိုးသားဓမြတို့သည်ဒုဟရံယူကိုယူလို့မရတဲ့တရားသည်ကိတုအဘယ်ပါလဲဘုရားတချို့ပစ္စည်းတွေမိမိတို့ဘလောက်ပဲကိုယ်ဆင်းရဲစိတ်ဆင်းရဲခံရှာကိုချမ်းသာစိတ်ချမ်းသာနဲ့စီးပွားရှာရလာတဲ့ပစ္စည်းတွေသူများယူသွားလို့ကုန်တာတွေတပုံကြီးပဲကိုရထားတဲ့ပစ္စည်းတွေကိုသူများယူသွားလို့မရအောင်သူများတခိုးသားဓမြတွေယူသွားလို့မရတဲ့ပစ္စည်းဟာဘယ်ဟာပါလဲဗျာပထမမိတာကတသက်လုံးရှိရမယ့်တရားကပါလေသီလမိမိကိုယ်နဲ့စိတ်မှာရှိရမယ့်တရားကတတ္တာနောက်အကောင်းဆုံးအသုံးချရမယ့်ယတနာကပါလေပညာခိုးသားဓမြတွေခိုးမရတဲ့တရားကပါလေဘောဓိဝံဥတိလို့ရင်းနဲ့မေးဆောင်လာတဲ့ဥနတ္တဘယ်ခိုးသားဓမြမှယူလို့မရတာသည်ဘယ်ခိုးသားဓမြမှယူလို့မရတာသည်နာအာယုံပြုလိုက်စမ်းမှာပုံဉဏ်ကုသိုလ်ကိုဘယ်သူမှယူလို့မရဘူးတဲ့ကုသိုလ်ကိုပြောချင်ရင်ဟောတယ်လို့ပြောလိုက်အောင်မယ်ကုသိုလ်ကိုနားလည်အောင်ပုံညာစောရိဟိဒုဟရံခိုးသားဓမြမလိုမုဒ္ဒတဲ့ပုဂ္ဂိုလ်တို့သည်ဒုဟရံယူလို့မရတာဒီပုံညာကုသိုလ်ပါပဲမနေ့ကပဲကြောင်းအာယုံဆုံးလာကတ်လို့စကားလေးတစ်ခွန်းတရားဟောပြလိုက်ပါတယ်ကာလောခန္တတိတဲ့ကာလောကာလံခန္တတိတဲ့ကာလောအချိန်ကာလဒီကာလံအချိန်ကာလကိုခန္တတိခဲစားပြတယ်မွေးနေ့လာလို့တော့အသက်40ဆိုတာနဲ့ပြောပြတာလားဘာပြောအသက်40ဆိုတဲ့အချိန်ကာလအသက်40ဆိုတာကိုဘယ်သူကစားပြလိုက်တာလဲဆိုရင်အချိန်ကာလကစားပြလိုက်အနှစ်40ဆိုတာအချိန်ကာလကစားပြလိုက်တဲ့အနှစ်30ဆိုတာကိုအချိန်ကာလကစားပြလိုက်တဲ့တနည်းပြောပါဆိုရင်အိုးတယ်ဆိုတာကိုဘယ်သူကစားပြနေတာလဲအချိန်လေးကစားပြနေတယ်တကယ်တမ်းတွေ့ကြည့်တော့မိမိတို့စီးပွားဥစ္စာတွေဟာအချိန်တောက်လျှောက်နိဗ္ဗာန်မရောက်မချင်းစီးပွားဥစ္စာတွေကမြဲသလားဘယ်သူကစားပြမှာလဲအချိန်လေးကစားပြမှာပုဂ္ဂိုလ်တ attva ဆိုတာကိုလည်းပဲဥနာတိဘယ်သူကစားလဲအချိန်ကစားတာပဲကာလောကာလံခန္တတိပုရိတောကုသလံပန္နိတောကုသလံခန္တတိဘာလောအကုသလံခန္တတိဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ဒီခန္ဓာကိုယ်ကြီးလည်းပဲဘယ်သူကစားအချိန်ကစားတော်တာဘုရားယဟန္တာတွေကိုလည်းဘယ်သူကစားသွားလဲအချိန်ကစားသွားတယ်အခုခဏအလူရှင်တွေကိုလည်းဘယ်သူကစားနေတာလဲအချိန်ကစားနေတာပဲအဖွားတော်မြတ်မျိုးကိုလည်းဘယ်သူကစားသွားတာလဲအချိန်ကစားသွားတာပဲသူအချိန်ဆိုတာဘာလို့တက်လို့အချိန်လို့ခေါ်တာလဲဆိုစားတတ်လို့ဘာတွေကိုစားတာလဲပစ္စည်းဥစ္စာတွေကိုလည်းစားသွားတယ်အချိန်ကလျော်စွာပြည့်ပြည့်လူပုဂ္ဂိုလ်တ attva တွေကိုလည်းဘယ်သူကစားသွားလဲအချိန်ကစားသွားတယ်တဲ့ပဏိတော်တကယ်ပညာအစီအနစ်ရှိတဲ့ပုဂ္ဂိုလ်ကြတော့ပုံညာကုသလံခန္တတိကုသိုလ်ကိုစားတယ်မိမိရဲ့ခန္ဓာကိုယ်သက်တမ်းကိုအချိန်ကစားခံပြီးတော့တချို့ပုဂ္ဂိုလ်တွေကကုသိုလ်ကိုစားနေကြတယ်မိမိရဲ့ခန္ဓာကိုယ်သက်တမ်းကိုအချိန်ကာလကစားပြီးတော့တချို့ပုဂ္ဂိုလ်တွေကြတော့အကုသိုလ်ကိုစားနေကြတယ်တဲ့မစားပါအချိန်ကာလကကိုယ်ကိုစားတယ်ကိုကဘာစားတယ်လို့ပြန်ကြည့်ကုသိုလ်ကိုစားရင်ပညာရှိတဲ့အကုသိုလ်ကိုစားရင်တော့လူမိုက်တယ်မနေ့ကအဲ့ဒါလေးဟောခဲ့တာပါ
Diana Brita about Burogondo, can it give a good idea? Kuga tiny in a good Hasanida. Kudu go Sanida, a China Janarigo, a could be yet on Saturday, Mimido Pina Shiri, Yanajado, Kudu go, Tova on Saturday. The Robogan, no? Sozoga Biogere, the Yadi, Miluga, Miva, Dalido, the Roboba. Mimido go, Baduga Sanida, a Chingala. Sandine Lesande, Sarane Lesande, Diadine Lesande, Maranane Lesande, Sarapile, Azakaniada, Diadipile, Azakaniada, Maranapile, Azakaniada, Tatambrano, Lady Noga, you made you look like Kaisani Ragavale, a Chingala. Adalo science, no on Nigman, he did in a Buguga, Bagu Lansarale, Kudu Lansaya. Eddie Kudu Yojado, Kuda Damiani, Kui, Mayawa Wulu, Yotate. The Kule Kumiabu, the Miale Kumiabu, Dazu the Mizule, Kumiabu, Baduma, Kumiadate, Una be nice Sani, a Chingalaya, a Sagule, Makaya Mude, Kudu Sura, Gurata Kudusa, the Pivi Aduri. Janari Sain Bagine, Kung Dora, Yesi Dora, Nadamo Diana Brida, about Durogondo, the Kumiade, the Yadi Vale, Kudu. The Kuya Yana Mayana Kanata, Ku Abi on Saradi, Kudu go Siam. Nani don't be Bonyan Kubalan Kudu, Kamu, Bonyango, Mimi Sigale, choosing Fan, Shina, Lego, Kadati, Sayi, Nija, Babi, Janarigo, Sado, Wadi, now, Sabiani. Hola. Janari Chaita Sagama, Mimiro, Negadega Sage Dadi, Mulin Mocho Sage Dadi, Shivadi, Chaitadi, Akonsa. Sadong Wabi Navale Koyon Sadong let the man Sani don't know what is Sabi in Koyon, Kudo Jado Sani don't let Mabima, Sani don't let Mawa, Palauti Mawa, Dale, Neighbor Mayao Machin Mawa, Salu Gong Lady Macon do Abu Batilla, do Ladi. Was in a Jama Yitoro Chula Daboli yet. Any Jama is true like Lily, Gua, Hasabu, Vesiga Boli Live. Gudo Sabu, Boli, Kayagan, Lonayan, Kayagan, Gudo Same, Wazigan, Lonayan, Wazigan, Gudo Same, Manogan, Lonayan, Manogan, Gudo Same, Kayagan, Wazigan, Malonayan. The Asakania, the Dongu said that the needed Donga were Chawelati, Hoyado, Azalem Malonayan, the Rolona Bluma Malonayan, Canile Agatron, Nenida. Davime Gani Labiro Hobby me he Piopi me hitra, Bali Sazi Jinole. Kudu Lisazi Jinove, Bobo Danamadobanet, Mani Dot, the Red Minashi, Sega, Ponyan Gudala, Kudu Lo Kole, Ponya, Sigli, Sinja Mugo, the Kadadi Badine, Sani Rede, Bajama, say a no shit, and yet Tim Kamu, Sigli Pew on me, Bido Badi Sanidane, Kudu Sanida. A Chinganaga, Payahana, Rigo Sade, now some brainy van Sanzide. Yahanadi, Nida Yabada, Bahasano, Kudu Sahano. Yaline Senzaba, the Garan Jaro, Mimidoha, Tamim Sasa, Him Sasa, Mumet, Sasa, Eddie Sasa, the Apoya, the Mimido Sami Nida, Kudune, Akudune, Namubeshi. Kudune, Akudune. Namuwe she the Kudu Sahi, Adure, Nibanya, Aone, Agudu Sahi, a sacred Dibuama Babi. Sayane let be the Sabi, let be the baby, clean it up, Azalune, Agudu Salo, Palo, Lumaidiga, Lane, Agudala, Agudu, Kadadi Savali. Tamika Nimido, Danya, the Kudu, Kamu, Blueberry, and Ludio. Mimido Puget, Kudu Kamuri, PNG, a Chinkanadi got a Masada of the Sada. Sada, the Davime Kuwa, Basamibo, Yiji. Could they have a chimbalo hobby or a Pia, Mamma Yaga? Could do that Pia, Maya, the Basani, era. Yiji, the era. Isn't it a hobby in a Kudu, the Sava, Sazia, a gonzone, and they have a gonzone. Kudu a gonzone, Babio, Kamihi, Kushi, Yolo, Sayino, a gong you started 30 Shidan. A gong you Sergeant and Kudu will have Asamane. A gong you may use as a man, Swan doing it, a gongma, John doing it, a gongma, Seed doing it, a gongma, Bingan doing it, a gongma, Dadi Magababu, a gonzone over pitching it so ye.
Mati Machin Mimiro Tanamashi Yamagavale, Bila, Kunesima Amyaka Tiniamaga, Bada, Abundu Dan Shini Yamaga, Binyade, now so Amiesa Yamaga, Udu, every Nadamilo, Nashin Kodamiaga, Pibiva, Aku Mimido, the Leve, Kanit, Bilamashila Shila. Bada Mashila Shila, Pinya Nemashila Shila, Parisani, Kudu, Kumadunga, like your Hogola Madiva, the Koyokudu Zaya Madiva. Was in the Bishachino, was in Eddie, a deep and lonely point, but one tally. Nadi Gania Sabi, Paris Adam. I'm alone at Tamimas out, but the Volume. Hello, Tamesa, Tamesa, and the Valuamale, Kudosa, a yen and the Valole, Kudosa, Nienele, Kudosa, National Yenele, Kudosa, the Eddie, a big Popo and Amatone, a council loca de Masavia, a council Kuduva, a council Kudugo Sahabido, Sozoga, but Amazon Piocade, but King and Louis. Bangladesh and Louis, Jew and Louis, Eddie Donyuma, Taki and Louis, and Lou Gonzombo. Bila Male, Shawamale, Shawness, Hawamale, Sounders, a Gonzombo. Baradiamale, Kuku, Yongi, a Gonzombo, the Pinyan Shini, a Gonzombo, a Gonzombo, a Gonzom so the Kudu, Sani, the Durogondi, the Pinyachi Durogondi, a Gonzom Jaibade, a Gonzombo. Pissy by the Gonzolo Pissy in it, Duriva, Tadamo Ganit, Liga, Danya, Mayimaton, Nine, Kuduri. Mihamia Lade, Kuduri, Mimido Saya, the Kani Sayo Nero. Mabiva wood, a chain name Palonia Male, Sani Yame, upon Domiamigo, a John Pew, Bidomindo, Pude, Kuduri, Piatia Banga, Yolanda Domago, Gino, Bido, Pude, Kudo, Kani Pude, Kudo, the Pina Lepade, Padane Pade. Pinya le Pade, Kudu Gomu le Sani at Dudo only Pinny, a Gonzon Pissy in it, do the Kani, a Pinny, a Gonzon Pinny Babi, Dadamo Uzenoga, a Gonzon me pitching so that the Yandogo, Eddie Nada, and me Piachin Godomiagi, a Pigo, Tono Vido, Hoge Vade, Uzenoga, le Hodi Diana Breda, about Dudo Gomigo, Pave Pissy in it. A council may pissy in it, Uzino good and never a council may pitch him at it. Eddie Segli, she beat Dina, a gonzoni, Jinyaba, Santinyaba, Bada, a gonzoni, Kuku, Yongija, Pina, a gonzoni, but the Lele Cheche Chajane, Lek and Tajaba, and Yeran Kusani Yamaga Valley. Kudu Valley, the Kudu so that Saturday the wood to Agomade, Aguduga, a safe bido, Ayo Ziva, the Kudugo, a Kudu, Saturday the Poo, and yes, 9 Papin. Mimiro Lola down that the Congo Chanda decided that would do what Yashi, Navan Chandago, Yaya 9 day, Duro only, Pija, Vazi Gondari. Alone, Mimiro Buta, the Kudo Kamudo, Amatayane, Sodoga Biodolobo, Gugudo, Amaya, the Sadale Kudo Sami Rababe. Kudu Pian Chitababe. Edalo Amadayane Ayo Bubido, Ayozo and Ludio, Nizra and Ludio, Benjong and Lu Nawakama and Lu Dize and Lu Azachi le Kudu Kamudego, Amadaya Ayo Bubido, Dize Doncha, Amia Biwija Wagombo, Ashimia Pia, Pia de Vido Dodi, Nei Banco. Man Yui Saranagon Pinadoko Saudi Bilayan Yane Yaku Paya Amushida Nangado Ashimyanto Ayonzan Alu Saka Ludanya Vago E Longe Bido Nanikanga Hawa Hauma Hawa Tido Yangdwa Shando Adamito E Ananda Go In Jeju Shimpido Yimido E Jeju Shimpido Aqua Domia Me
Yizu Kaya Amushido Angado Ashimyato A Song Kebwe Bozin Chochinyanda Kyabyandogo Yodizwa Sega Ludanya Rago E Nawakama Alu Tainjang Alu Dize Alu Asashi Do Nyala Zwado Nyala Zwado Kudo Kamu Asuzu Dogo Iloja Rago E Ludanya Rago E We are Wasadogo Lole de Meshi Ao Song Yaja Rago E Teado Myako Yobizwa Najabi Lin Jinjang Jogo Atoja Rago E Shimya Pia Piyandagi Dodo Yuge Yando Kudo Kamu Asuzu Doi Apoga Gago Adetinsha Matinsha Gondo Niga Naba Sayadama Swimyo Mai Sui Paraitan Do Algong Atu Api Jesu Doshin Sayadakin Bedoshi Shui Umi Siado Piaji Algong Jesu Doshin Sayadakin Tamaduda Siadoji Algong Atu Api Padami Doi Limit Doi Jesu Shimpido Kwado Myami Algong Go Zangna Ing Zangna Jiang Zangna Yang Zangna Padana Do Zangna Namya Nagong Na Bondo Ni Ni Amani An Nayado Praita Doa Wamya Wampa Amya Huyue Ewi Nga Bago E Ashimya Pia Pia Devi Dodo Amya Wedo Kana Nai So Ake Bilo Namya Nagao Na Bondo Ni Ni Amami An Nayado Praita Dodi Wamya Wampa Badu Huye Koso Naingile Hadu Tamya Ajoya Gile Kosei Napya Jamba Chamba Wamba Jabi Shitya Bazi Gondo